ဒီနေ့မနေ့ကြောက်ရွံ့လာကြတဲ့သူအားလုံးကိုကျေးဇူးပါတယ်ဒီနေ့မှအားလုံးကိုတွေ့ရတဲ့အတွက်အလွန်ပဲဝမ်းသာပါတယ်ဒီ DVD ကိုကြည့်ရှုနေကြတဲ့သူအားလုံးကိုလည်းကျေးဇူးပါတယ်တင်းတို့လည်းဒီနေ့အောင်ရောက်လာတဲ့အတွက်ဝမ်းသာပါတယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကနေတည်ယူနိုင်လိမ့်မယ်လို့မျှော်လင့်မိပါတယ်ဒီနေ့အတွက်အကြောင်းအရာကတော့အမျိုးသားအမျိုးသမီးများအတွက်ဘုရားသခင်၏ပြည့်ပြည့်စုံသောရည်ရွယ်ချက်ဖြစ်ပါတယ်။ကပ္ပောင်းချန်ခန်းကြီးတက်ကဘုရားသခင်ဖန်ဆင်းထားတဲ့အရာအားလုံးပေါ်မှာခြုံငုံပြီးတော့မှဖော်ပြထားပါတယ်။အစအဦး၌ဘုရားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏ဆိုတဲ့စကားလုံးများနဲ့အစပြုထားပြီးဘုရားသခင်သည်မိမိဖန်ဆင်းသမျှသောအရာကိုကြည့်ရှုလျင်အလွန်ကောင်းသည်ကိုမြင်တော်မူ၏ဟုဆိုပြီးအဆုံးသတ်ထားပါတယ်။ဘုရားသခင်ဟာလူယောက်ျားနဲ့လူမိန်းမကိုဖန်ဆင်းပြီးတဲ့အခါမှသာလျှင်အရာခသိန်းကိုအလွန်ကောင်းတယ်လို့ခေါ်ဆိုခဲ့ကြောင်းတတိယဖို့လိုပါတယ်အဲ့ဒီမတိုင်ခင်ကဘုရားသခင်ဟာသူ့ရဲ့ဖန်ဆင်းခြင်းပေါ်ကောင်းတယ်လို့သာခေါ်ဆိုခဲ့ပြီးလူယောက်ျားနဲ့လူမိန်းမကိုဖန်ဆင်းပြီးမှသာလျှင်အလွန်ကောင်းတယ်လို့ပြောင်းလဲခေါ်ဆိုခဲ့ပါတယ်ဤဖန်ဆင်းခြင်းအကြောင်းကိုကပ္ပဝချံအခန်းကြီး1အခန်းငယ်26မှ28မှာဖတ်ကြည့်နိုင်ပါတယ်ကပ္ပဝချံအခန်းကြီး1အခန်းငယ်26မှ28တပန်းဘုရားသခင်ကငါတို့ပုံတရံနှင့်တညီတတရံဒီလူကိုဖန်ဆင်းကြစို့သူသည်ပင်လယ်ငါတို့ကို၎င်းမိုးကောင်းငင်ငှက်တို့ကို၎င်းတားရင်တို့ကို၎င်းမြေပြင်လုံးနှင့်တကွမြေပေါ်မှတွားတတ်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးစီဟုအမိန့်တော်ရှိထို့သို့ဘုရားသခင်သည်မိမိပုံတရံနှင့်အညီလူကိုဖန်ဆင်းတော်မူ၏ဘုရားသခင်၏ပုံတရံတော်နှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းတော်မူပြီးလျှင်အချင်းတို့မြားပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လယ်ငါးတို့ကို၎င်းမိုးကောင်းငင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှလှုပ်ရှားတတ်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိန့်တော်မူ၍သူတို့ကိုကောင်းကြီးပေးတော်မူ၏ဘုရားသခင်ဟာလူယောက်ျားလူမိမ့်မနှဦးစလုံးကိုဖန်ဆင်းခြင်းအပေါ်အတူတကွအုပ်ဆိုးဖို့ဖန်ဆင်းထားတယ်ဆိုတာဒီကျမ်းပိုက်ကနေကျမတို့သိနိုင်ပါတယ်။ဒီအရာကိုအတူတကွဟန်ချက်ညီညီတာရူညီမြရင်ခံပြီးပူပေါင်းလှုပ်ဆောင်ရမှာဖြစ်ပါတယ်။ဘဲတဦးကမှအခြားတဦးပေါ်အုပ်ဆိုးဖို့မဟုတ်ပဲသူတို့နှဦးစလုံးဟာဖန်ဆင်းခြင်းအပေါ်အတူတကွအုပ်ဆိုးဖို့ဖြစ်တယ်။ဘုရားသခင်ရည်ရထားခဲ့တဲ့အတိုင်းအဲ့ဒီအရာဟာအတိအကျဖြစ်ခဲ့မယ်ဆိုတာကျမတို့သိချနိုင်ပါတယ်။ကပ္ပဝချံအခန်းကြီး1ကဖန်ဆင်းခြင်းအကြောင်းကိုတပံဖော်ပြထားပါတယ်။ဒါပေမဲ့ဒီတစ်ချိန်မှာတော့6ရက်မြောက်တဲ့နေ့မှာဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်အကြောင်းအရာအသေးစိတ်ကိုဘုရားသခင်ကဖော်ပြပေးထားပါတယ်။အဓိကဥတီချက်ကတော့လူယောက်ျားနဲ့လူမိန်းမကိုဖန်ဆင်းခြင်းအကြောင်းပဲဖြစ်ပါတယ်။ဘုရားခင်ရဲ့ကနဦးဖန်ဆင်းခြင်းအမှုရာကတော့ကပ္ပဝချံခန်းကြီး1အခန်းငယ်9မှာဖတ်ရတဲ့လူကိုဖန်ဆင်းခြင်းအကြောင်းဖြစ်ပါတယ်။အတူတူကဖတ်ကြည့်ကြပါစို့ကပ္ပဝချံခန်းကြီး1အခန်းငယ်9ထို့နောက်သာရအရှင်ဘုရားခင်သည်မြေမုံဖြင့်လူကိုဖန်ဆင်း၍သူ၏နှာခေါင်းထဲသို့ဇီဝအသက်ကိုမှုတ်တော်မူလျင်လူသည်အသက်ရှင်သောတရားဖြစ်လေ၏။ကပ္ပဝချံခန်းကြီးနှစ်ကိုဆက်လက်ဖတ်ကြည့်ရခါကျွန်တော်တို့တွေ့ရတဲ့အရာကကပ္ပဝချံခန်းကြီးတက်မှရှိတဲ့ဖန်ဆင်းခြင်းအကြောင်းအရာနဲ့ဆန့်ကျင်မဲ့ဖြစ်တဲ့မကောင်းမှုဆိုတဲ့အရာတစ်ခုဖြစ်တယ်။ဒီအကြောင်းကိုကပ္ပဝချံအခန်းကြီးနှစ်ခန်းငယ်18မှာဖတ်ကြည့်နိုင်ပါတယ်။ထောင်ရအရှင်ဘုရားသခင်ကလည်းယောက်ျားသည်တယောက်တည်းမနေကောင်းသူနှင့်တော်သောအထောက်အမကိုသူ့ဖို့ငါလော့အုံးမည်ဟုအကြံရှိတော်မူ၏။ဒီကျမ်းပိုက်ဟာလူပေါ်မှာထားတဲ့ဘုရားသခင်ရဲ့ကြီးမားတဲ့စိတ်ဝင်စားမှုကိုဖော်ပြပေးတဲ့အတွက်အံ့ဩစရာမကောင်းဘူးလားအနန္တတကုရှင်ဘုရားသခင်စကြဝဠာတစ်ခုလုံးကိုဖန်ဆင်းတော်မူသောအရှင်ဟာလူယောက်ျားရဲ့လိုအပ်ချက်သူ့ရဲ့အထီးချမ်းမှုကိုမြင်တော်မူခဲ့တယ်လူယောက်ျားကိုယ်တိုင်တောင်မှဒီအရာကိုအပြည့်အဝသတိထားမိခြင်းမှထားမိလိမ့်မယ်ဒါနဲ့ဘုရားသခင်ဟာဒီအရာနဲ့ပတ်သက်ပြီးတခုခုလှုပ်ပေးဖို့ဆုံးဖြတ်ခဲ့တယ်။ဘုရားသခင်ဟာသူ့အတွက်အထောက်အမတူကိုပြင်ဆင်ပေးတော်မှာဖြစ်တယ်။သူ့ရဲ့အထောက်အမဆိုတဲ့စကားလုံးဟာဟေပြေဝဟာရအရာကျမရဲ့အတန်ထွက်နဲ့ကျမရဲ့အခေါ်အဝေါ်ကဤစာဖြစ်ပြီးစကားလုံးပေါင်းအရာ EZER ဖြစ်တယ်။ဒီစကားလုံးကိုကျမ်းစာထဲမှာအချိန်များစွာတွေ့ရပါတယ်။၎င်းကတော့ဘုရားသခင်ရှင်ဘယင်မင်းသားသို့မဟုတ်စစ်သူရဲကဲ့သို့သောအရေးကြီးတဲ့လူပုဂ္ဂိုလ်တဦးဦးကို
အမြဲရည်ညွတ်နေပါတယ်။အီဆာဆိုတဲ့စကလုံးဟာအထောက်အမကိုဘလောက်လိုအပ်ကြောင်းပို့ပြီးတော့လင်းနေစေပါတယ်။အထောက်အမဆိုတာအင်မတန်အရေးပါတဲ့သူတစ်ယောက်ပုံမှန်အားဖြင့်အခြားသူတစ်ယောက်ကိုကြီးမားတဲ့ပြဿနာတွေကနေတက်တာစေနိုင်တဲ့သူသစ္စာရှိတဲ့လက်တွဲဖော်တူဖြစ်တယ်။၎င်းဟာကျွန်တယောက်ငွေအတွက်ပဲအလုပ်လုပ်ပေးသူဒါမှမဟုတ်အကူလက်ထောက်လို့အတိတ်ပဲရှိတဲ့ဟေပြဲစကလုံးမဟုတ်ပါဘူး။များစွာသောကျမ်းပိုက်တွေဟာဖျားသခင်ကိုမဆပေးသောအရှင်ဖြစ်ပေါ်ပြကြပါတယ်။ဥပမာအားဖြင့်ဆာလံကျမ်းအခန်းကြီး30အခန်းငယ်30မှာအတူတူကဖတ်ကြပါစို့။ဆာလံကျမ်းအခန်းကြီး30အခန်းငယ်30โอ้ทาระพะยาน้าถ่องล้วยแกมะตะนารอมูบาโอ้ทาระพะยาอะจนุกูส่องมะดอมูบาอะตุตุกวาจิจายาออซาลันจันอะคันญี118อะคันเงะ9ဖယောင်ထာရဖျားသည်ငါဘက်၌မဆတော်မူသည်ဟုဖော်ပြထားပါတယ်အချားတစ်ခုမှာဖော်ပြထားတာကတော့ဟေရှာယအနဂတိကျမ်းအခန်းကြီး41အခန်းငယ်30ဟေရှာယ41အခန်းငယ်30ကတော့မစိုးရိမ်နဲ့ငါသည်တင့်ဘက်မှရှိမကြောက်နဲ့သင်၏ဖျားသခင်သည်သင်ကိုခိုင်ခန့်စေမည်သင်ကိုစောင့်မမည်ငါသစ္စာလက်ရာလက်ဖြင့်ထောက်ပင့်မည်အခြားသောအလားတူဖော်ပြထားတဲ့ကျမ်းပိုင်များစွာလည်းတွေ့ရှိနိုင်ပါれဥပမာကပ္ပဝုကျမ်းအခန်းကြီး49အခန်းငယ်24မှ25ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး12အခန်းငယ်18ဆာလံကျမ်းအခန်းကြီး10ခန်းငယ်14ဆာလံကျမ်းအခန်းကြီး39အခန်းငယ်39မှ40ဆာလံကျမ်းအခန်းကြီး54အခန်းငယ်4ဆာလံကျမ်းအခန်းကြီး94အခန်းငယ်19ဆာလံကျမ်းအခန်းကြီး118အခန်းငယ်13ဟေရှာယအခန်းကြီး41အခန်းငယ်14ဟေရှာယအခန်းကြီး44အခန်းငယ်2ဟေရှာယ49အခန်းငယ်10နောက်ဆုံးအနေနဲ့ဟေရှာယအခန်းကြီး50အခန်းငယ်9မှ9တို့မှာတွေ့ရှိနိုင်ပါတယ်ဒီကျမ်းပိုက်ထဲကအထောက်အမဆိုတဲ့စကားလုံးကိုကျမ်းစာထဲမှာအားကြီးတဲ့သူပို၍မြင့်မြတ်တဲ့သူတယောက်ကအားနည်းတဲ့သူပေါ်၍နှိမ့်ကြသောသူတယောက်ကိုကိုညီမဆမှုကိုဖော်ပြတဲ့နေရာမှာအသုံးပြုထားကြောင်းလေ့လာကြည့်နိုင်ပါတယ်။ဒီအရာဟာကျမတို့နားလည်ထားတာနဲ့တခြားစီဖြစ်ကောင်းဖြစ်နိုင်ပါတယ်။အခုတော့ဘုရားသခင်နဲ့ပတ်သက်ပြီးအထောက်အမဆိုတဲ့စကားလုံးကဘာကိုဆိုလိုကြောင်းနားလည်မှုနဲ့ပတ်သက်ပြီးပြဿနာသိမ်းမရှိနိုင်တော့ပါဘူး။ဘာလို့လဲဆိုတော့ဘုရားသခင်ကကျမတို့နှိုင်းရှင်ကြည့်လိုက်ရင်အဆအဆရရာပို၍အာကြီးတော်သူမြင့်မြတ်တဲ့သူဖြစ်တဲ့အတွက်ကြောင့်တမန်ကျမ်းစာကဘုရားခင်ကိုအထောက်အမမဆပေးတော်သူအဖြစ်တန်ဖော်ပြထားတာမဟုတ်ပါဘူးဓမ္မဟောင်းကျမ်းစာရဲ့နေရာတော်တော်များများမှာကိုကြီးမဆရန်ရောက်လာကြတဲ့စစ်တပ်များသို့မဟုတ်အခြားသောတပ်များကိုမဆပေးတဲ့စစ်တပ်များအကြောင်းဖော်ပြထားပါတယ်ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး28အခန်းငယ်16မှာဖတ်ကြပါစို့ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး28အခန်းငယ်16ထိုအခါအာရှုရိရှင်ဘုရင်လာ၍ကုမစီခြင်းကအာခတ်မင်းကြီးသည်တန်တမန်ကိုစေလွတ်လေ၏ချာဥပမာတစ်ခုကိုပေးရမယ်ဆိုရင်ယောရှုမှတ်စာအခန်းကြီး30အခန်းငယ်33ယောရှုမှတ်စာအခန်းကြီး30အခန်းငယ်33ထိုအခါဂေဇာမင်းကြီးဟောရသည်
လာခိရှာမြို့ကိုကိုညီမီဟုလာတော့ကြောင်းတရားသခင်ကို၎င်းစစ်တပ်များကို၎င်းအထောက်အမဖြစ်ဖော်ပြထားတဲ့ဒီဥပမာတွေကိုလေ့လာပြီးတဲ့နောက်ကပ္ပောင်းကျမ်းအခန်းကြီး1အခန်းငယ်18ကိုကျမတို့ပြန်ပြီးကြည်ကြရအောင်တရားသခင်ကယောက်ျားသည်တယောက်တည်းမနေကောင်းသူနှင့်တော်သောအထောက်အမကိုသူ့အဖို့ငါလုံးအုံးမည်ဟုမိန့်တော်မူခဲ့တယ်။တခါထပ်ပြီးတော့မူရင်းကျမ်းစာကဖျားသခင်ကို၎င်းပေါ်၍အားကြီးတဲ့မြင့်မြတ်တဲ့စစ်တပ်များကို၎င်းရညွန်းရာမှာအသုံးပြုထားတဲ့တူကြီးတဲ့စကလုံးကတော့ဤစာကိုပဲအသုံးပြုထားပါတယ်။ဒီအရာကယောက်ျားရဲ့အထောက်အမဖြစ်တဲ့မိမကိုပေါ်၍မြင့်မြတ်တဲ့သူတယောက်ဖြစ်ဖန်ဆင်းခဲ့တယ်လို့ဆိုရလားမဟုတ်ပါဘူး။ဒါဆိုရင်လူယောက်ျားနဲ့လူမိမဟာဖျားသခင်ရဲ့ရည်ရွယ်ချက်နဲ့ဆန့်ကျင်ဘက်ဖြစ်သွားလိမ့်မယ်။ဒါကြောင့်ဒီနေရာမှာNecto ဆိုတဲ့ဝဟရစကလုံးကိုအီဇာဆိုတဲ့စကလုံးမှာထပ်မံဖြည့်စွက်ထားပါတယ်။ကျွန်မစာလုံးပေါင်းပြပါမယ်။ K E N E G D O ဒီစကလုံး Necto ဟာအလွန်မဲ့အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့၎င်းကလူယောက်ျားကိုဖျားသခင်ပေးသနာခဲ့တဲ့အထောက်အမအမျိုးအစားကိုတိတိကျကျဖော်ပြပေးလို့ဖြစ်တယ်။လူယောက်ျားထက်ပိုပြီးမြင့်မြတ်တဲ့အထောက်အမကိုပေးဖို့ဖျားသခင်မယူရခဲ့ပါဘူး။အဲ့ဒီလိုလူယောက်ျားထက်ပိုပြီးနှိမ့်ကျတဲ့အထောက်အမကိုပေးဖို့လည်းမယူရခဲ့ပါဘူး။အဲ့ဒီလိုမဟုတ်ဘဲသူနဲ့လုံးဝတင့်လျော်မဲ့သူသူနဲ့လိုက်ဖက်ညီညွတ်မဲ့သူသူနဲ့ကိုက်ညီမှုရှိမဲ့သူသူနဲ့သဘောထားချင်းတူညီမဲ့သူသူနဲ့အရေးအယာချင်းတူညီမဲ့အထောက်အမကိုသာဖန်ဆင်းပေးခဲ့ပါတယ်ဒီအရာကို theology ပညာရှင်များကနားလည်သဘောပေါက်ခြင်းမရှိခဲ့ကြပါဘူး protestant ပြုပြင်ပြောင်းလဲရေးသမား john calvin ရဲ့စကလုံးတွေကိုကြည့်ရင်ကျမတို့တွေ့နိုင်ပါတယ်သူကဖျားသခင်ဟာအခွင့်အာဏာတူညီသောအကြီးကြီးနှစ်ယောက်ကိုမဖန်ဆင်းခဲ့ပဲပို၍နှိမ့်ချသောအကူအညီဖြင့်လူယောက်ျားကိုဖြစ်စည်းပေးခဲ့တယ်လို့ပြောခဲ့ပါတယ်မိမဆိုတာပိုပြီးနှိမ်ကြတဲ့အကူအညီနေနဲ့ဖန်ဆင်းခြင်းခံရပြီးယောက်ျားကိုဖြစ်စည်းပေးဖို့ဖြစ်တယ်ဆိုတော့ John Calvin ရဲ့အမြင်ဟာတစ်ချိန်က theology ပညာရှင်များရဲ့အမြင်မျိုးဖြစ်ပြီးဒီနေ့ထိသက်ဝင်နေပါတယ်။ယနေ့ခေတ်တာရကတစ်ခုကအမေရိကန်နိုင်ငံ Arizona ပြည်နယ် Phoenix ကျမ်းစာကျောင်းမှာရှိတဲ့တမန်ကျမ်းစာနဲ့ theology ဆိုင်ရာသုတေသနပါမောက္ခတူဦးဖြစ်တဲ့ Win A. Luden ဆိုသူဖြစ်ပါတယ်။သူကတော့ systematic theology ဆိုတဲ့စာအုပ်ကိုရေးသားသူဖြစ်တယ်။ဒီစာအုပ်ကိုယနေ့ဧဝံဂေလိခံယူချက်ရှိတဲ့နေရာများစွာမှာကြည်ကြည်ပြတ်ပြတ်အသုံးပြုလျက်ရှိပါတယ်။သူကဒီလိုပြောပါတယ်။လူတစ်စုံတစ်ယောက်ဟာအခြားသူတစ်စုံတစ်ယောက်ကိုကူညီတဲ့အခါတိုင်းကူညီတဲ့သူဟာအကူအညီခံရသောသူနဲ့နှိုင်းရှင်တဲ့အခါပို၍နှိမ့်ကြတဲ့သို့မဟုတ်ပို၍ယုံညံ့တဲ့အရေးအယံရှိသူဖြစ်တယ်လို့ပြောပါတယ်။ဒါပေမဲ့ဒါဟာကျမ်းစာရဲ့အမြင်မဟုတ်ပါဘူး။ဘာကြောင့်လဲဆိုရင်အထောက်အမဆိုတဲ့စကလုံးဟာခွန်အားနဲ့ပြည့်စုံသောသူလို့အဓိပ္ပာယ်ရတဲ့အတွက်၎င်းဟာအထောက်အမဆိုတဲ့စကလုံးကိုမှားယွင်းစွာအနှက်ဖွင့်ထားခြင်းပဲဖြစ်ပါတယ်။ကပ္ပောင်းကျမ်းအခန်းကြီး1အခန်းငယ်26မှ28မှာဖယားသခင်ပြောခဲ့တဲ့လူယောက်ျားလူမိန်းမနှစ်ဦးစလုံးဟာဖန်ဆင်းခြင်းကိုအတူတကွအုပ်စိုးရမယ်ဆိုတဲ့အကြောင်းကိုကပ္ပောင်းကျမ်းအခန်းကြီး1ခန်းငယ်ဆက်ရှင်မှာအတီးပြုချောင်းကျမတို့ယုံကြည်နိုင်ပါတယ်ယောက်ျားရဲ့အထောက်အမဖြစ်တဲ့မိန်းမကိုရှုထောင့်ပေါင်းစုံမှဓာတ်လို့ရည်စွာဆိုလိုတာကဖြစ်တည်မှုနဲ့လှုပ်ရှားဆောင်ရွက်မှုတွေမှာတူညီစွာဖန်ဆင်းထားတယ်ဆိုတာကိုကျမ်းစာကနေနားလည်ပြီးတဲ့နောက်မိန်းမဟာယောက်ျားနဲ့အတူတူဖြစ်တယ်ဆိုတာကိုအတီးပြုပေးမဲ့ထို့အရာကိုဖျားသခင်ကဘယ်လိုလုပ်ပေးခဲ့တယ်ဆိုတာကိုကြည့်ကြရအောင်ကပ္ပောင်းကျမ်းအခန်းကြီး1အခန်းငယ်27မှ22ကိုဖတ်ကြရအောင်ထိုအခါထာဝရရှင်ဘုရားသခင်သည်လူကိုကြီးသောအိတ်ချင်းဖြင့်အိတ်စီတော်မူ၍လူသည်အိတ်ပျော်စဉ်နံရိုးတစ်ချောင်းကိုဘုရားသခင်ထုတ်ပြီးလျှင်ထိုအရိုးအစားအသားကိုစည်ဆက်တော်မူ၏ထာဝရရှင်ဘုရားသခင်သည်လူတွေကထုတ်သောနံရိုးဖြင့်လူမိမကိုဖန်ဆင်း၍လူရှိရာသို့ဆောင်ခဲ့တော်မူ၏ဒီတစ်ချိန်မှာတော့
လူမိမကိုဖန်ဆင်းခဲ့တယ်။စိတ်ဝင်စားစရာကောင်းတာကဖျားသခင်ဟာသူ့ရဲ့အစီအမံမှာလူကိုပါဝင်လှူဆောင်စေခြင်းမရှိခဲ့တာဖြစ်တယ်။စုံလင်တဲ့လူမိမဟာဘလို့ပုံစံမျိုးဖြစ်ရမယ်ဆိုပြီးသူ့ရဲ့ကိုယ်ပိုင်အယူဆထဲ့သွင်းလာတာကိုဖျားသခင်ကမလိုလားခဲ့တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။အဲ့ဒီအစားဖျားသခင်ကသူ့ရဲ့ညံတော်အဖြစ်လူကိုအိပ်ပျော်စေခဲ့တယ်။အဲ့ဒီနောက်သူဘာလုပ်ခဲ့လဲလူယောက်ျားကိုဖန်ဆင်းတော့ကလို့ပဲအချားမြေမုံတပုံကိုယူခဲ့ပါသလားမယူခဲ့ပါဘူးဒီတစ်ချိန်မှာတော့လူယောက်ျားရဲ့ခန္ဓာကိုယ်အစိတ်ပိုင်းတစ်ခုဖြစ်တဲ့နံယိုးကိုယူခဲ့တယ်နံယိုးဆိုတဲ့စကားလုံးဟာဟေပြဲလို့ဆဲလာဖြစ်တယ် T S E L A ဒါမှမဟုတ် T S E L A H ဖြစ်ပါတယ်အဲ့ဒီစကလုံးကိုအချားဓမဟောင်းကျမ်းပိုက်တွေမှာသုံးထားပြီးဘေးဘက်ဒါမှမဟုတ်ဘေးဘက်များလို့ဘာသာပြန်ဆိုထားပါတယ်ဥပမာအားဖြင့်ထွတ်မြတ်ကျမ်းအခန်းကြီး25အခန်းငယ်17မှာတွေ့နိုင်တယ်ထွတ်မြတ်ကျမ်းအခန်းကြီး25အခန်းငယ်17ရွှေလေးကွင်းကိုသွန်း၍တစ်တာ4000၌တမျက်နာ2ကွင်းစီတက်ရမည်၎င်းဟာဗြိဉ္ဉင်တစ်တာတော်နှင့်သက်ဆိုင်တာဖြစ်ပါれအခြားသောတာရကတစ်ခုကိုထွမြောက်အကျံခန်းကြီး26အခန်းငယ်26မှ29မှာတွေ့နိုင်ပါれတဲတော်၌ကာယသောပြင်ပြားကိုရှိုးစရာဖို့အကာရှသာကန့်လန့်ခြင်းတို့ကိုတစ်ဖက်ငါးချောင်းစီလုပ်ရမည်တဲတော်နောက်ဖေး၌ကာယသောပြင်များကိုရှူစရာဖို့ကန့်လန့်ခြင်းငါးချောင်းကိုလည်းလုပ်ရမည်ဒီကျမ်းပိုက်တင်မှာစဲလာဆိုတဲ့စကားလုံးကိုဖော်ပြတဲ့အချိန်တိုင်းတိဆောက်ဖွဲ့စည်းမှုရဲ့အစိတ်ပိုင်းငယ်လေးကိုသာရည်ညွှန်းခြင်းမဟုတ်ဘဲတစ်ဖက်ချမ်းလုံးကိုရည်ညွှန်းထားပါတယ်ကပ္ပောင်းကျမ်းခန်းကြီး2အခန်းငယ်22မှာသာလျှင်စဲလာဆိုတဲ့စကားလုံးကိုနံယိုးလို့ဘာသာပြန်ထားတာဖြစ်တယ်အခုတော့ကပ္ပောင်းကျမ်းခန်းကြီး2အခန်းငယ်23ကကြီးအပိုင်းမှာယောက်ျားကယခုဤသူသည်ငါအယူတဲ့ကအယိုးလို့ထုတ်ဖော်ပြောကြားခဲ့တဲ့အတွက်လူမိမကိုအမှန်မင်းလူယောက်ျားကငါအသားတွေကအသားဖြစ်တယ်လို့ပြောခဲ့တာကြောင့်သူမဟာထုတ်ထက်မကခဲ့ဘူးဆိုတာကိုလည်းကျမတို့သိရပါတယ်ကပ္ပောင်းကျမ်းခန်းကြီး2အခန်းငယ်22မှာဆဲလာဆိုတဲ့စကားလုံးကိုနံယိုးလိုဘာသာပြန်ဆိုခဲ့တာဟာဘာသာပြန်သူတွေကဂျူးဘာသာရေးဆရာယောရှုလိုမျိုးဂျူးဘာသာရေးဆရာများရဲ့လွှမ်းမိုးမှုကိုခံရတာကြောင့်ဖြစ်နိုင်ပွဲရှိပါတယ်။သူကဒီလိုရေးခဲ့ပါတယ်။ဘုရားသခင်ကလူမိမ့်မကိုဘဲအင်းကအစိတ်ပိုင်းကနေဖန်ဆင်းရမယ်ဆိုတာတွေးတောခဲ့တယ်။ဒီလိုစဉ်းစားမိတယ်။အာရန်ရဲ့ဦးခေါင်းကနေသူမကိုဖန်ဆင်းလို့မရပါဘူး။ဒါဆိုရင်သူကဝါကြွားပြီးတော့မှခေါင်းမော့နေလိမ့်မယ်မျက်စိကိုယူပြီးသူမကိုဖန်ဆင်းရင်လေအရာရာမှာဆက်ဆုပြီးတော့မှကြည့်ချင်လိမ့်မယ်နားကနေဖန်ဆင်းရင်အရာရာကိုကြားချင်လိမ့်မယ်ဒါမှမဟုတ်ပါးစပ်ကနေပြီးတော့မှဖန်ဆင်းရင်စကားအင်မတန်မှများလိမ့်မယ်နှလုံးသားကဖန်ဆင်းရင်မနာလိုစိတ်ပွားများလိမ့်မယ်လက်ကနေဖန်ဆင်းရင်အရာရာတိုင်းကိုပြုတ်လုချင်တဲ့စိတ်ရှိလိမ့်မယ်ခြေထောက်ကနေဖန်ဆင်းရင်ရှောက်သွားနေလိမ့်မယ်အဲ့ဒါကြောင့်ကြွေဝှက်ထားတဲ့အင်္ဂါဖြစ်တဲ့နံယိုးလူယောက်ျားအဝတ်မဝတ်တဲ့အချိန်မှပင်လင်မမြင်ရတဲ့အရာအဖြစ်သူမကိုဖန်ဆင်းနေဒါပေမဲ့ဒီအချက်ဟာလူမိမကိုတစ်ဖက်ဆောင်းနေမြင်တဲ့အမြင်ဖြစ်ပြီးစံစာနဲ့လည်းကန့်ညီမှုမရှိပါဘူးဘာကြောင့်လဲဆိုရင်ကျန်းစာထဲမှာဆဲလာဆိုတဲ့စကားလုံးဟာလူမိမကိုလူယောက်ျားရဲ့ဘေးဘက်ချမ်းမှာယူပြီးထိုအရာကသူမအားလူယောက်ျားနဲ့ရှုထောင့်ဆုံမှဒန်းလူရီလူဖြစ်တာကိုအတည်ပြုပေးပါတယ်ဒါအပြင်သူမဟာလူသားမိမဖြစ်ပြီးသူဟာလူသားယောက်ျားဖြစ်တာကိုလူယောက်ျားကသတိပြုမိခဲ့တယ်ဒီအကြောင်းအရာကိုကပ္ပောင်းကျမ်းခန်းကြီး2အခန်းငယ်23ခခွေးပိုင်းမှာတွေ့နိုင်ပါတယ်လူတွေကထုတ်တော့ကြောင့်သူ့ကိုလူမိမ့်မဟုခေါ်ဝတ်အပ်သည်ဟုဆိုလေ၏
ဒီအကြောင်းကိုကပောက်ချံအခန်းကြီး5အခန်းငယ်2မှာအတည်ပြုထားပါတယ်ကပောက်ချံအခန်းကြီး5အခန်းငယ်2လူယောက်ျားလူမိန်းမကိုဖန်ဆင်း၍ကောင်းကြီးပေးတော်မူ၏ဖန်ဆင်းသောနေ့၌လည်းသူတို့ကိုအာရန်အမည်ဖြင့်မှဲ့တော်မူ၏ဒါကြောင့်ဖျားသခင်ဟာလူယောက်ျားရဲ့လိုအပ်မှုအထီးကျန်မှုကိုဖြည့်ဆည်းပေးခဲ့တာကြောင့်လူဟာအလွန်ပဲဝမ်းမြောက်ခဲ့ပါတယ်သူတို့ဟာဖျားသခင်ရည်ရွယ်ခဲ့တဲ့အတိုင်းသာညီလူညီမအရင်ခံပြီးပူပေါင်းလှုပ်ဆောင်ကံအတူတကွဟန်ချက်ညီညီနဲ့ဖန်ဆင်းခြင်းကိုအုပ်စိုးခဲ့ရတယ်ဆိုတာကျမတို့စိတ်ချယုံကြည်နိုင်ပါတယ်ဝမ်းနည်းစရာကောင်းတာကယနေ့များစွာသောယောက်ျားမိန်းမတွေဟာအဲ့ဒီအံ့ဩဖွယ်ရာရည်ရွယ်ချက်အတိုင်းလှုပ်ဆောင်မှုမရှိကြခြင်းဖြစ်ပါတယ်ကျမတို့ရဲ့ပုံမှန်တာဝန်ထမ်းဆောင်ရန်ပြက်ကွက်ခြင်းအတွက်အကြောင်းရင်းကတော့ကြဆင်းခြင်းလို့ခေါ်တဲ့ဖြစ်ရကြောင်းဖြစ်ပါတယ်ကျန်စင်ရဲ့အကြောင်းကိုကပ္ပဝချံအခန်းကြီး3မှာတွေ့ရပါတယ်။ဒါဟာအလွန်ဝမ်းနည်းစရာကောင်းတဲ့ဇာလံတစ်ပုဒ်ဖြစ်တယ်။ဘုရားသခင်ကလူကိုဖန်ဆင်းပြီးတဲ့နောက်မှာကပ္ပဝချံအခန်းကြီး1အခန်းငယ်15က19မှာဖတ်ရတဲ့အတိုင်းသူ့ကိုဧရင်ဥယျာဉ်ထဲမှာထားခဲ့တယ်။